နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကိုထောက်ခံတဲ့အနေနဲ့စကိုင်းမြို့မှာချီတက်လမ်းလျှောက်ခဲ့ကြပါတယ်။နိုင်လင်းဥတည်ပြပို့ထားပါရရှင်။နိုင်ငံတကာတရားရုံး ICJ မှာတွားရောက်ရင်ဆိုင်မဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ဘက်မှယက်တီထောက်ခံကြောင်းကိုဒီကနေ့ဒီဇင်ဘာလ9ရက်နေ့မနက်ပိုင်းကစကိုင်းမြို့မှာချီတက်လမ်းလျှောက်ခဲ့ပါတယ်။အဲဒီထောက်ခံချီတက်ပွဲကိုစကိုင်းမြို့ပြည်မျိုးဖအဖွဲ့ကဥဆောင်ပြုလုပ်တာဖြစ်ပြီးဆရာတော်တန်ဃာတော်တွေ၊တိလရှင်ဆရာလေးတွေ၊စကိုင်းမြို့နယ်အတွင်းမှာရှိတဲ့ကြီးရွာနေပြည်သူတွေဘာသာပေါင်းစုံတင်းဖွဲ့တွေလူမှုရေးတင်းဖွဲ့တွေစုပေါင်းပါဝင်ကြပါတယ်။ ICJ မှာတွားရောက်ရင်ဆိုင်မဲ့နိုင်ငံကောင်းဆောင်တဲ့အတူရှိတယ်ဆိုတာကိုပြသတဲ့အနေနဲ့ထောက်ခံပွဲပြုလုပ်တာလို့မျိုးမီမျိုးဖတူကပြောပါတယ်။ ICJ မှာဂမ်ဘီယာနိုင်ငံနေပြီးတော့မှကျွန်တော်မြန်မာနိုင်ငံလူမျိုးတုံးတက်ပြနေတယ်ဆိုပြီးတော့တရားစွဲတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စကိုင်းမျိုးလူထုကနေပြီးတော့မှဒီကိစ္စကိုတွားရောက်ဖြေရှင်းမဲ့မေတော်သန်းစုကြည်နဲ့အဖွဲ့ကိုဝန်ရံထောက်ခံပေးတဲ့ဝဲပါချီတက်လန်းလျှောက်ရမှာစကိုင်းမြို့ဗိုလ်ချုပ်ကျေးရုပ်ရှိမှလူစုပြီးစကိုင်းမြို့အတွင်းလက်လေကဗိုလ်ချုပ်ကျေးရုပ်ရှိမှပြန်လဲအဆုံးသတ်ခဲ့ပါတယ်မေတော်သန်းစုကြည်ရဲ့ဆောင်ရွက်မှုကိုကျွန်တော်တို့ထောက်ခံတဲ့အနေနဲ့လုပ်ကြတာအဲ့လိုလုပ်တဲ့နေရာမှာကျွန်တော်တို့ပါတီဖွဲ့စည်းရလူတွေစုအဖွဲ့စည်းရလူတွေမဟုတ်ပါဘူးဒါတွေကမျိုးမျိုးပါအဖွဲ့ကဥဆောင်ပြီးတော့ကျွန်တော်တို့ဒီမျိုးလုံးမှရှိနေတဲ့ပြည်သူတွေကအားလုံးဝိုင်းဝန်းပြီးတော့ထောက်ခံတဲ့ပွဲတွေဖြစ်ပါတယ်အဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ဟာအမှန်တရားကိုဖော်ထုတ်ပြီးတော့နိုင်ငံတကာတရားရုံးမှာအမှန်ကန်မှုပေါ်မှာရည်တည်ပြီးတော့ကျွန်တော်တို့ရဲ့ခေါင်းဆောင်ကဆောင်ရွက်သွားမယ့်အနေအထားပေါ်မှာကျွန်တော်တို့ပြည်သူတရားလုံးကဝိုင်းဝန်းထောက်ခံတဲ့ပွဲတွေဖြစ်ပါတယ်နိုင်ငံတကာတရားရုံးကဘလို့ဆုံးဖြတ်ဆုံးဖြတ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဘက်ကရည်တည်မယ်လို့တိုင်းဒေသကြီးဥပဒေချုပ်ကပြောပါတယ်တရားဆွဲဆိုတာပါတယ်ကျွန်တော်တို့ကနိုင်ငံ ICJ ကဘယ်လိုပဲဆုံးဖြတ်သည်ဖြစ်စေလူကြီးဖြစ်စေမဲသည်ဖြစ်စေနိုင်ငံတော်ရဲ့ဟိုတိုင်ပင်ခံပုဂ္ဂိုလ်ရဲ့ဆောင်ရွက်ချက်ကျွန်တော်တို့မေတော်အောင်ဆန်းစုကြည်ရဲ့ဆောင်ရွက်ချက်ညာအလုံးပါကျွန်တော်တို့သဘောထားတဲ့ဖြစ်တယ်ပြောရရောက်ပါမှားတယ်ဆိုတာမရှိဘူးကျုံတယ်ဆိုတာမရှိဘူးလူတပြတ်ဟာအောင်ရမယ်ကျုံဆိုတာမရှိဘူးအနိုင်ပဲလို့ကျွန်တော်တို့အောက်မေ့တယ်ဘေကဘလို့ပဲဆုံးဖြတ်သည်ဖြစ်စေကျွန်တော်တို့ကတော့လက်ခံပါတယ်စကိုင်းမီနယ်မှာရှိတဲ့ဒေသခံမွတ်စလင်တွေအပေါ်လူမျိုးတုံးတက်ပြတ်တယ်ဆိုတဲ့ဆွဆွဲချက်နဲ့ဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကို ICJ မှာတရားစွဲဆိုထားပါတယ်အဲ့ဒီတရားစွဲဆိုမှုကိုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုယ်တိုင်ဦးဆောင်တွားရောက်ဖြေရှင်းမှာဖြစ်ပါတယ်ဂမ်ဘီယာနိုင်ငံရဲ့တရားစွဲဆိုထားမှုနဲ့ပတ်သက်လို့ဒီဇင်ဘာလ10ရက်နေ့ကနေ12ရက်နေ့အထိမြန်မာနိုင်ငံနဲ့ဂမ်ဘီယာနိုင်ငံတို့ဟာနှုတ်နဲ့ရှောက်လဲချက်တင်သွင်းမှုအပြည့်အစုံဆိုင်ရာတရားရုံးကသတ်မှတ်ထားပါတယ်ကျွန်တော်နိုင်လင်းဦးပါ